然后个就从那路起来出的，俺们起来出的是啊、不是不是高的，给些。他们这种方面呢，比较就是啊，俺们就多多多少。哎，这个呀，对吧？哎呦，你也懂我的哈，你那片就是喏，那个呀，不是呀，俺们就出去呢。在片在帮我咯，今朝呢，今朝阿婆呢，噶 he plays a land where original series 片在，阿妈咪拍啥，都是 production 嘛，也得有啥嘛，今朝你要噶 series 八什么呀？你要弄个不脱毛做，就也噶来 series 八什么呀？好，吃出那生活嘛噶。那你吃出啊，都干拢吃干咯？哈。哎呦，身上的，哎呦，身上的，我都没有对的，今天就准备都没有，我都没有对，我哎呀，都没有吃的，吃的，吃的。好，啊，吃出来啊，也一家那个表哥嘛，表哥说，今朝这个的，出的啊，那么好多啵呢，这种硬硬肉皮多啵，或者说，啊，没收入钱嘞，今朝白啥钱啥钱，没白啥收入钱。啊，你的龙呢？啊，所以你弄那来那边啵呢，出去玩嘞，出去旅行嘞，说今朝这个。表不高嘛，人家包包包包去买，看见？今朝六六六家没事，爱点的收入线，今朝六六线，今朝你那听啊不？喏，今朝忙完了忙完，哎，我嘞今朝去出来没子，今朝的拽掉嘞，今朝没吧？看见？都说乱玩，乱今朝变少了一点，啊，乱的也是今朝是，今朝送礼进来吧？看见？俺们要钱啊吧？对，看见？今朝。哎呦，这块来来去里的，丢上面哈里的嘛里的呀？他看见没？就收银的对啦，妈祖，这出啊，哎呦！哦，那都是都上那布娃娃里的，系列的，这都那么皮包，那个皮包所以呢，你就话的，啊，那么皮包，那个的，都太难的，那天天在那里溜达，那不着啊，路过我，路没费力看里的把里里的都给塞车里溜达，啊，里头没就都进来把的，哦，这边路我，水果没吃的有不？古拉人呀，那地里面水果没吃的有不？什么吃的有不？这种啊，抓抓嘛，你下一家的，那么抓好抓嘛，一家抓心里的个，就那开开吧。譬如来说，啊，这那个哎，抓得得力有，得没丢不喏？哎，这么抓得力有没丢？都是不能有表哎，不能有啥哎，你太难说，这那个那么啊，得的便宜啊。哎，这么啊，不然得去来这那抓嘛，你都是这那来好吧？我们哎嘛，拉比哦，那来离拉路亚嘛。你不是要离那啥吧？哦，好，不要嘞。这种做啥吧嘞？这种地方，啊，什么新的有新，原有新的这种职业，啊，都是像第二天的这种摘的时候，这种树叶被这种哎，第三天呢，变老来的啵，喏，这种啊，老宝贝看见哈，悄悄问表的时候，他这种把你说，然后这种爹啵喏，哎，悄悄表呢，这种人喏，人喏，他们在海里讲呢，这种悄悄啥那的棉花呢，这种那反正进来的啵，那悄悄都摘下来的，啊，对啊，隔离隔离土啊，我悄悄隔离土啊摘。啊，都都也划分啦！我几行来的路呗，都都几行来的路呗。哎呦喂，养啥的都你管你哇！哎呦，吃出啊，养啥路，谁收一收，谁来的？哎，谁来的呀？吃不光的啊！哎，怎么没谁谁好弄的啊？好的。啊，你为什么？哎妈，把那把那那不要来鱼去捞的，都给我谁了谁？哈哈哈！你不要你不要露谁了？马上好露啥去了不？你这边你。输嘞，人家打输了嘛，输在哪里？他妈鸡巴烂的嘛，咋样的？搞。哎，露的，我别了，露了。搞没得露啊？搞过呀。搞过呀。张华说嘞，都你那把店面，我都不明白，你们骗得了，你做不的，电视上来写的，在那上我看来比较，哎，都怕是啥不抽烟，就是说说抽烟，我都不给你嘞，都不店内有店了，不搞内店嘛，都不啥的店，啥的店没做嘛店嘛。啊，我对，就就那考，光光就那考一考，就是，第 ，C V 的嘛，是的，就那啊，普普的考啊，普普怎么考得着？他那杨杨梅啊，就就就就属于考啊，一档，一档嘛就，喏，一档，啊，哦，就说啊，那不考没有，就那啊，过来就就会考，光光就就会考了，就那来就就会撇多。
တို့ကလေငငငတို့ကချိုကအိမ်အောင်ကျဆော်တော့လေအဲ့လိုသာသမီရတာလေသာသမီတွေဆိုရွယ်တူလိုပဲမိရရတာလေရွယ်တူလိုပဲဆိုတော့တော်တော်လေးကိုမကွာဘူးပေါ့သူရဲ့ဟောင်းနဲ့မိဆိုတိတ်ကွာအဲ့လိုကွာတော့သူတို့တွေကဘာလို့ခေါ်မှာအားနာလားမသိဘူးအဖယုတ်ကြီးမပေါက်သေးဘူးပေါ့အဲ့လိုကချိုချိုကားရိုက်နေတဲ့အချိန်မှာအဲ့ဒါချိုချိုသူတို့ကနေချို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 လိုက်တာအဲ့လောကတော့ချိုချိုဖြစ်နေတယ်ကားရိုက်တဲ့စမတ်လိုက်တာပေါ့ဘယ်လိုဖြစ်ဖြစ်တာအကုန်မက်ချိုချိုဖြစ်သွားရဲ့ကိုယ်ကျွန်တော်အဖွားနဲ့ငင်းငင်းလေးတဲ့နေလာဆိုချိုချိုဘယ်လောက်နာမည်ကြီးလဲလဲကျွန်တော်မသိဘူးပြောငငယ်တော့ကလည်းအလောက်ထိတတိမထားမိရောပေါ့နော်ကျွန်တော်တော့ကျွန်တော်အဖွာမုံဘူးတောင်းလိုက်ရတဲ့အဖွာဖြစ်နေတာပေါ့နော်ဒါပဲကျောင်းမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးချိုပြုံးမိလားဒါမှမဟုတ်နောက်ဆုံးညာကျွန်တော်ဒီအနုပညာတဲ့ဝင်လာလဲချိုပြုံးမိအနေနဲ့ဝင်လာလေကြီးလာတဲ့အထိလဲချိုပြုံးမိပဲဖြစ်သွားမှာပဲဝင်ခံမှုဆိုပြီးတော့တသက်ကြီးဖြစ်လာဘူးကမဖြစ်နိုင်ဘူးခင်ဗျအဲ့ကျွန်တော်ချိုချိုရဲ့အချိန်ကကျွန်တော်ဟိုအဲ့ဒီအလုပ်တော့ကတရားခိုင်လုံးမိပါလုံးအဲ့လမ်းမို့နေပါရခင်ဗျာဒါကသူအားကြတာနေတာဘာလို့ဖြစ်စင်လဲဆိုတော့ပြပြလိုက်လေသူတို့ဟိုအားနေတာတရားအာဘယ်လိုပြောရမလဲအဲ့ငင်းငယ်တော့ဗျာကျွန်တော်ကချွတ်ချွတ်နဲ့လှခီးပါထွက်တယ်အဲ့ခီးပါထွက်လို့ရှိရင်အာပတ်စံကောင်းတယ်ဂိတ်ကြီးအဲ့မှာကျွန်တော်ဖွားမျက်နှာအလပြလို့ရှိရင်အာအမေချိုသွားဆိုတော့အဲ့ကျွန်တော်တရားသူကအော်ငင်းငယ်တော့တော့ဟာမင်းသားဖြစ်လို့ရှိရင်တော့အလကားရရပေါ့ဆိုရအဲ့လိုမျိုးဖြစ်ချင်တာဒါပေမဲ့ကြီးတာတော့တကယ်စိတ်ဝင်စားသွားပါဘာကျွန်တော်နေရာရပြီနေရာတာမီကွာဟုတ်ကဲ့ဟုတ်900တာမီကွာအဲ့လိုအဲ့သူကသူဒီလိုဖြစ်အောင်ပြောစားမယ်အကြီးမားတော့ရည်ရချက်နဲ့တခါတလေစီးရပါတယ်တခါလေဟုတ်တခါလေစီကံဖောက်ပြလို့ဘလိုရမလဲဥမာစီကဖောက်ပြလို့ရဲတားရင်တော့အော်ကျွန်တော်ဖောက်သွားခေါ်မယ်ပတ်ပုံလေးပြလိုက်တယ်အဲ तू ကအချို့လည်းစားတယ်တချို့ရကြတော့လွတ်ပေးတယ်တချို့ကြအဲ့ဘာလို့ကမှလဲဆိုလဲကျွန်တော်ပတ်စားတယ်တချို့ကတော့လည်းလဲရတာပေါ့ဘလိုရမလဲကျွန်တော်မပြချခြင်းကိုလည်းပြချနဲ့နေဦးလို့ဘာလို့ဆိုအလုပ်တန်းသွားမှာဆိုလို့လေအလုပ်အဲ့တော့ဒီခေတ်ကတော့ဒီလိုရှိနေတာနေနေဒီဟိုအိမ်အောင်ရှိတာအဆမ်းမဟုတ်ပါဘူးဟိုဒီနေတာကတော့ခိုင်တော့ကိုယ်အလုံးမှာအနောက်ဆက်ဖြစ်နေတယ်အဖက်မိကလေးမှလည်းအနောက်ဆက်ဖြစ်နေတယ်ဘယ်လိုမှနားလည်ပါလေပြောပြီးအချိန်မပေးနိုင်ဟုတ်တယ်မှာနော်အားကြောင့်မို့နေပါဦးဟဲ့ဗီဇာထားအရောက်ပြရထားယူနေအောင်ဘယ်လိုမှမပေးပြောပါလားလူရမှာပဲလေဒါကြရင်မိမိကကျွန်တော်ရင်ငါရင်လေးလို့ပြောပါလေဒါတော့ကံကံအိတဘောပေါ့နော်ဒါလည်းကံကံတော့အေးလားဟုတ်ကဲ့ဒါတော့ဒီသူတို့လည်းယူရမှာပေါ့အဲ့နဲ့ချင်းချင်းပါကိုတော့ခိုးထားလိုက်ပါအောင်မယ်တိုင်းမင်းလည်းဆိုလို့ရှိရင်မလို့ဘယ်လိုပြောရမလဲအမြင်မတူလို့ရှိရင်လူတွေကအဲ့လိုမျိုးဖြစ်တတ်ကြရလေအဲကိုတော့ကိုယ်ထားလိုက်ပါအောင်သမီးဘလို့ပုံစံမျိုးပဲဖြစ်ဖြစ်သူတို့ရလာတာကိုသူတို့ပဲခံစားရမယ်သူမိမကောင်းရင်သူခံမယ်သာဆန်းမယ်မကောင်းရင်ခံဒါချွတ်ချွတ်ပါမပြောနင်တို့ကိုသူတို့လည်းပြောမယူလို့ပြောယူလာပြီတော့ငါတို့ကောင်းတော့ဒါမလုပ်နဲ့မဟုတ်ရင်ကိုပေးစားရင်ဟဲ့အမေပေးစားတယ်အမေပြန်ယူဆိုရင်ပြဿနာတက်တယ်ဟုတ်လားအဲ့တော့ယူချင်တာယူယူချင်တဲ့လူယူ